ပလဲမြို့မှာစစ်ကြောင်းကိုမိုင်းဆွဲတိုက်ခိုက်မှုစစ်သား2ဦးတေဆုံးပြီးတောင်စီအချင်းထောင်နီရဲနှစ်ဦးပြစ်ခတ်ခံရပြီးတေဆုံးတဲ့တဲ့နဲ့အတူဒီကနေ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းပလဲမြို့နယ်ထွက်လာမှာဂျမ်ဖက်စစ်တပ်စစ်ကြောင်းကိုမိုင်းဆွဲတိုက်ခိုက်မှုစစ်သား2ဦးတေဆုံးခဲ့ကြောင်းပလဲမြို့နယ်ပကဖဖွဲ့ထံကသိရပါတယ်။အေဗီလာဒီအနေ
เสียมาเพียงแค่ยังเตียนแต่เสียดาวน์เนี่ยพูดออกมาผู้บังลูกสาวแกจังตียาวะเลยทุกเพียงสกายได้มองยามอยู่ตาสีเจ้าทองนี่ยันเอาโก้พิฆาตได้ขยับไปจนพิธีส่งไอ้เจ้ามองยามก็ไม่รู้พูดสกัดทุกเพียงท่าวะเลยมาละตรงเสียเดียนี่ยันได้บ้างอ่ะมองยามอยู่ตาสีเจ้าทองเก่งสกันบังกาเลยก็ทุลาเลยยันเอาโก้ตอนนี้ทุกเพียงก็พิฆาตได้ขยับไปในอุลงไปจนพิธีส่งไอ้เจ้า ทบิ้นเจ้าทองก็ตอนนี้ทุกเพียงก็ชอบเสียมามาชอบใจตรงนี้ทั้งมันพิฆาตได้ขยับไปในอุลงไปจนพิธีส่งไอ้เจ้าทบิ้นเจ้าทองก็ตอนนี้ทุกเพียงก็ชอบเสียมามาชอบใจตรงนี้ทั้งมันพิฆาตได้ขยับไปในอุลงไปจนพิธีส่งไอ้เจ้าทบิ้นเจ้าทองก็ตอนนี้ทุกเพียงก็ชอบเสียมามาชอบใจตรงนี้ทั้งมันพิฆาตได้ขยับไปในอุลงไปจนพิธีส่งไอ้เจ้าทบิ้นเจ้าทองก็ตอนนี้ทุกเพียงก็ชอบเสียมามาชอบใจตรงนี้ทั้งมันพิฆาตได้ขยับไปในอุลงไปจนพิธ
Abawen, Naseute Sobi, Do Yamudu, Bija, Bujido, Abawen, Sedogo, Shen Pamigajong, Cobra Sejonga Topiamare, Malanasanga in Manangana, Quakanga, Miauri Gondoezo, Tingany no Yeska, the Chamber Sedate, Nea Konasangane, Tongyang Azangaru go to Pane, when you see Nantakai Kajong, Totakamudwe, Nea Konasanga Tama Bujido, Bawen, Sedaute, Songabi, Tongue, Yashigajong, Laru, Chamber Sedate Lau can yet up Pama, Do Yamudu. တချက်ကြည့်တူနဲ့တချက်နှုတ်ဒုတချက်နှုတ်တတတူနဲ့ဒုတချက်ရဲ့ဇနီးတူစုစုပေါင်း၈ဦးကိုအရှင်ဖမ်းမိခဲ့ကြောင်သိရပါတယ်။ဆိုပါတိုက်ခတ်မှုအတွင်ကောဘရာစစ်ကြောင်းမှာရဲဘော်တူကြာဆုံးခဲ့ပြီးရဲဘော်နှုတ်တန်ရာရရှိခဲ့ကြောင်းအချမ်းဖက်စစ်တပ်မှအတုံးပြုတဲ့ပစ္စတိုတလက် AK-Rimepay-Konan-Lan, ပြည်သူများနေထိုင်ရာမဲကနေရွာရွှေမြဆန်တီမြို့တဲ့အိမ်90ရပ်ကွက်အားလက်နက်ကြီးနဲ့အကျဉ်းရေး30ထပ်မနဲ့ပြစ်ခတ်ခဲ့ကြောင်းထို့သို့ပြစ်ခတ်မှုကြောင့် BGA တပ်ဖွဲ့တို့မှလက်နက်ကြီးဖြင့် 40ချိန်ပြစ်ခတ်ခဲ့ရာပြည်သူနေအိမ်23လုံးထိမှန်ပြီးတလုံးမီးလောင်ပြားကျခဲ့တာကြောင့်ဒရုန်းနဲ့စနိုက်ပါများနဲ့ပြစ်ခတ်တိုက်ခိုက်ခဲ့ရာ BGA ဗိုလ်ကြီးတူအပါဝင်၃ဦးကိုအရှင်ဖမ်းမိခဲ့ကြောင်းသိရပါတယ်။မလ၃၁ရက်နေ့ကအချမ်းဖက်စစ်တပ်မှလက်နက်ကြီးအကျဉ်းကြီး130ကြိမ်ပြစ်ခတ်ခဲ့တာကြောင့်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်ရဲဘော်နှုတ်ဒဏ်ရာရရှိပြီးပြည်သူ့နေအိမ်၉လုံးထိခိုက်ပျက်စီးပြီးအများအပြားမီးလောင်ပြားကျခဲ့ကြောင်းပြည်သူပိုင်းနွားသုံးကောင်သေဆုံးခဲ့ကြောင်းထို့ကြောင့်တပ်ပြန်တိုက်ခိုက်ခဲ့ရ
ไลโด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 ไล
ဒီနေ့ကတော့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 
ကျန်ရဲဘော်နိုးကိုလည်းစစ်ကြောင်းထိုးရလမ်းမှာနှိပ်စက်တက်ပြတ်ခဲ့ကြောင်းသိရပါတယ်ဒီမှာတန်းကတော်လိုင်းအင်အားစုတွေပြည်သူတွေအတွက်သွေးပြတ်သွားဖို့မဟုတ်ဘူးမြောက်လိုင်းနဲ့ဇော်မဲလုံးတို့အတွက်ညင်းများတဲ့တပ်တွေတင်ပြခြင်းမှာလူခွင့်ရေးချိုးဖောက်နေရောမကပဲလူသားဖြစ်တည်မှုကိုပါချိုးဖောက်နေတယ်မြောက်လိုင်းနဲ့စစ်တပ်ရဲ့ညင်းများတဲ့တပ်တွေပြည်သူထံတင်ပြခြင်းဖြစ်ပါတယ်လို့ CDSOM မိခင်တည်ရင်တဲ့စကိုင်းခရိုင်တည်ရင်တဲ့ဒုတည်ရင်မှုအသက်30တနည်းအရွယ်ပိုစင်အိုင်အားအချမ်းဖက်စစ်အာဏာရှင်တော်လိုင်းရဲကိုမြန်နိုးသောပြည်သူများနဲ့ရဲဘော်ရဲဗမာကအလေးနီပြုပါကြောင်း CDSOM နေအိမ်တလုံးကိုမိရှုပ်ပြီးပြည်သူနှုတ်ကိုမိရှုပ်တပြတ်ခဲ့ကြောင်းထို့ပြင်မတောင်းတရွာနယ်ဖိုးဝင်တောင်ဂျာရှိ4300ဆိုင်ကိုလည်းမိရှုပ်ဖြက်စီခဲ့ကြောင်းသိရပါတယ်စစ်ခွေးစစ်ကြောင်းကဘိုက်တရွာမှာညာအိတ်တက်ဆွဲပြီးမနက်ပိုင်းမှာပြည်သူပိုင်းနေအိမ်တလုံးနဲ့ပြည်သူနှုတ်ကိုမိရှုပ်တပြတ်ခဲ့တယ်ပတ်ဝန်းကျင်ရဲရွာနေပြည်သူတွေရဲ့အသက်အိုးအိမ်စီးစိမ်ကိုထောက်ထားပ
ဒီနေ့အေဗီလာနေ့ရက်နေ့မနက်9:00ခန်းကစရောင်းမျိုးရဲစခန်းမှာရဲစံငါးဦးခန့်ဟာမနက်စောစောခီးသွားပြည်သူကားများကိုလိုင်းပေါ်မှာလမ်းကြီးထွက်ကောင်းနေစဉ်အလဲငိုင်ဝင်ရောက်ပြစ်ခတ်တိုက်ခိုက်ရရဲနှုတ်ပွဲချင်းပြီးတေဆုံးသွားပြီးအပြန်အလှန်ပြစ်ခတ်မှုနေငယ်ဖြစ်ပေါ်ခဲ့တော်လဲပြည်သူကားဝေးတပ်ဖွဲ့ဝင်များထိခိုက်မရှိပြန်လဲဆုတ်ခွာနိုင်ကြကြောင်းသိရပါတယ်မနက်စောချင်းဆိုရင်
ပြည်သူတွေထိခိုက်တာမရှိသေးဘူးလို့လောလောဆယ်သတင်းရထားပါတယ်လို့ဖိဖဲအာမီတူဖိုက်တီတီတာရှမာတာဝန်ရှိသူတို့ကပြောပါတယ်အဆိုပါတိုက်ခိုက်မှုကိုဖိဖဲအာမီတူဖိုက်တီတီတာရှပီအက်ဖ်တီနဲ့ပီအက်ဖ်တီတခွဲတော်ခဲလာပီဒီအမ်အမ်ယူဖိဖဲနိုင်ဂျပန်ပို့စ်မြေမှုပီကေတီရဲ့အမ်အမ်ယူနဲ့ဒီဘီဘီအက်အမ်အမ်ယူစတဲ့မဟာမိတ်တပ်ဖွဲ့တို့ကပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်
ရန်ကုန်တိုင်းမယန်ကုန်းမြို့နယ်မှာစစ်ကောင်စီရဲ့တကြံစီကားစစ်ဘုံဆိုင်းရှင်တွေနဲ့လုပ်ငန်းရှင်တွေစီကနေတိုးလျင်ဝေကျ 3 မဟာပြူအမြောက်အဒမန်နဲ့နီကိုဘာဂျွန်ကိုစောင့်ကြည့်ဖို့တရုတ်နိုင်ငံကစကန်တစ်ခုအဖြစ်အသုံးပြုနေတယ်လို့တန်တရားရှိခဲ့ကြတဲ့ကိုကိုကျုံမှာစစ်ဘက်ဆိုင်ရာအဆောက်အုံတွေအစ်မြင့်နေတယ်လို့ဂျိုရုတပ်ပုံတွေကဖော်ပြနေပါတယ်။ကိုကိုကျုံပေါ်မှာဒီဆောက်ရေးလုပ်ငန်းတွေပြန်လဲစတင်နေတာကိုဂျိုရုတပ်ပုံကမ္ပဏီမက်ဆာတက်ကနိုလော်ဂျီကဂျန်နဝါရီလအတွင်းထုတ်ပြန်တဲ့တပ်ပုံတွေမ
Policy Chatham House ကဖော်ပြတဲ့ဆောင်းပါးတစ်ပုဒ်မှာရေးသားခဲ့ပါတယ်။အိန္ဒိယနိုင်ငံရဲ့ပထမဆုံးသောစစ်ဌာနချုပ်တည်ရှိရာအဒမန်နဲ့နီကိုဘာကျွန်းရဲ့မြောက်ဖက်55ကီလိုမီတာမှာတည်ရှိတဲ့ကိုကိုကျွန်းမှာတရုတ်စစ်ဘက်စခန်းရှိတယ်လို့ပြီးခဲ့တဲ့ဆယ်စုနှစ်နှစ်ခုအတွင်းကောလာဟလတွေထွက်ရှိခဲ့ပါတယ်။အိန္ဒိယနိုင်ငံကမြန်မာနိုင်ငံနဲ့အလုပ်သဘောဆက်ဆံရေးသားထားရှိပေမဲ့တရုတ်နိုင်ငံဟာအရသာဆိုးရထံမှအာနာသိမ်းထားတဲ့စစ်ကောင်စီနဲ့ဆက်ဆံရေးတိုးမြင့်ခဲ့ပါတယ်။အာနာသိမ်းစစ်ကောင်စီကတိုင်းပြည်ရဲ့ပိုင်နက်နယ်မြေတွေထိန်းချုပ်နိုင်ဖို့ရုန်းကန်နေရပြီးတိုင်းပြည်ရဲ့စီးပွားရေးကြာဆင်းနေချိန်မှာတရုတ်နိုင်ငံကစစ်ကောင်စီနဲ့ဆက်ဆံရေးတိုးမြင့်ကရင်းနှီးမြှုပ်နှံမှုတွေကိုကာကွယ်နေပါတယ်။တရုတ်ကုမ္ပဏီကမြေပြင်မှာလုပ်ကိုင်နေတယ်လို့ယူဆရပြီးရင်းနှီးစိတ်ကမ်းလိုမျိုးရေးပါတဲ့အခြေခံအဆောက်အအုံတွေတည်ဆောက်နေတယ်လို့စစ်ကောင်စီကအဲ့ဒီစီမံကိန်းတွေကိုကာကွယ်ဖို့တပ်ဖွဲ့တွေစစ်လို့ပေးနေပါတယ်လို့ဆောင်းပါးကဖော်ပြပါတယ်။တရုတ်ရဲ့အကူအညီနဲ့မြန်မာစစ်တပ်ကကိုကိုကျွန်းမှာဆက်ဘက်ဆိုင်ရာအဆောက်အအုံတွေတည်ဆောက်တာဟာ
India နိုင်ငံနဲ့ရေတက်အတွက်လုံခြုံရေးဆိုင်ရာစိန်ခေါ်မှုတစ်ခုဖြစ်ပါတယ်။အဆုံးထိနာဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။